はい皆さんこんにちはအခုက N1 grammar မိမိခါရ OBL ရဲ့8番နံပါတ်8 grammar လေးဖြစ်တဲ့ ni mu master ကို ni mu master ကိုလေ့လာပါမယ်ပေါ့နော်။နာနီနာနေ ni mu master ကိုမြင်လို့ရှိရင်ဘယ်လိုမျိုးလေးတွေ့မလဲဆိုတော့ယောဒီလို့တွေ့မယ်ပေါ့နော်။ယောဒီဆိုတာထပ်ပို့ပြီးတော့ပေါ့နော်။သူ့ရဲ့အဓိပ္ပာယ်ကထပ်ပို့ပြီးတော့တစ်ခုခုထပ်ပို့ပြီးတော့ပေါ့နော်။နေရမလားပေါ့နော်သူကထပ်ပို့ပြီးတော့သူ့ရဲ့အီမီယာအီဂျောနီဒီထက်ပို့ပြီးတော့ပေါ့နော်သူကမဲရှိလိုက်တယ်ပြီးလို့ရှိရင်ဂီဒီမှာလေဂီမွန်းဆိုတဲ့ဟိုဟာလေးတွေဘယ်လိုမျိုးပါလဲတန်တရားဖြစ်တဲ့ဟာလေးတွေပေါ့နော်အဲ့ဒါဆိုရင်အီချီဘန်ကိုလေ့လာလိုက်ကြအောင်အီချီဘန်ကမိုးရှောနိုကိုတိုရှီဝနော်မိုးရှောနိုကိုတိုရှီဝကျောနန်နီမိုမာစတဲ့ရှောကူချူဒိုခုကအိုးမိုးရှောနိုကိုတိုရှီဆိုတာအရန်အပူလွန်ခဲ့တာပါဘောနော်မိုးဆိုတာ very ပါဘောနော်အရန်အပူလွန်ခဲ့တဲ့ဒီနှစ်ကဆိုရင်ပြီးခဲ့တဲ့နှစ်နဲ့ပြီးခဲ့တဲ့နှစ်ထက်ပေါ့နော်အရန်အပူလွန်ခဲ့တဲ့ဒီနှစ်ကပြီးခဲ့တဲ့နှစ်ထက်ရောဒီပေါ့နော်ရောဒီကိုပဲစဉ်းစားလိုက်နော်ပြီးခဲ့တဲ့နှစ်ထက်ရှော့ခုကျူတို့ခုကအိုးအစာအစိတ်တင်တာပိုများတယ်ပေါ့နော်အဲ့ဒါဆိုရင်ပြီးခဲ့တဲ့နှစ်နဲ့ဒီနှစ်နဲ့ဘယ်ဟာပို့ပြီးတော့အစာအစိတ်ဘယ်ဟာပို့ပူတာမိုးလျှော်နော်ခိုတိုရှိအရန်ပူတာကဒီနှစ်ပေါ့နော်အဲ့ဆိုဒီနှစ်ကအစာစိတ်တင်တာပိုများတယ်ဆိုအတိတ်ပဲပေါ့အဲ့ဒါကြောင့်မလို့နိမိုမစတယ်ပေါ့နော်ယောဒီလိုပဲမှတ်ထားလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်နိဗ္ဗာန်ဆက်သွားမယ်နော်နိဗ္ဗာန်ကခိုကိုနန်ဟိုတို့ဂီဂျူဆူခါကူရှင်းလို့ပြောရပေါ့ခါကူရှင်းဆိုတာကသူကလေဟိုပါပေါ့နော်နီးပညာရေးစမ်းသစ်တီထွင်တာကိုပြောတာပေါ့နော်ခိုနန်အခု9နှစ်လောက်အတွင်းမှာတဲ့နီးပညာရေးစမ်းသစ်တဲ့ speed ကအရှိန်ရဆိုလို့ရှိရင်တဲ့ isn't more much တဲ့ဟာယာခုနာတဲ့အီဒူပေါ့နော်အရင်နဲ့နှိုင်းရှင်ရင်အရင်ကထက်ပေါ့နှိုင်းရှင်တာမဟုတ်ဘူးနော်အရင်ကထက်ပို့ပြီးတော့မြန်လာတယ်ပေါ့နော်ပြောရမယ်ဆိုနီးပညာရေးဒီ9နှစ်အတွင်းမှာတိုးတက်လာတယ်လို့သူပြောချင်တာပေါ့နော်အဲ့လိုမျိုးခိုနန်ဟိုတို့နော်ဂီဂျူဆူခါကူရှင်နိုစပီဒိုဝisn't more much တဲ့ဟာယာခုနာတဲ့အီဒူဆိုတာပြောပါနော်စံပန်ကကြတော့ဟာနာယောမဲဆိုတာတတိုးသမီးပေါ့နော်ဟာနာယောမဲစုခတာနောခနုကျော်ဝisn't more much တဲ့ခိတဲ့ဒတာဟာနာယောမဲတတိုးသမီးပုံစံနဲ့သူဟာဆိုသူမဟာဆိုလို့ရှိရင်ပေါ့နော်ဒီမှာဆို isn't more much တဲ့isn't more much တဲ့ဆိုတာကကြတော့isn'tဆိုတာကဘယ်တော့ပေါ့နော်isn't more much တဲ့ဆိုတာကဘယ်တော့ထပ်ပို့ပြီးတော့ဆိုတာမျိုးမဟုတ်ဘဲနဲ့isn't more much တဲ့ဆိုတာကအရင်ကဟိုပါပေါ့နော်ပုံမှန်ထပ်ပို့ပြီးတော့လှနေအရင်တုန်းကထပ်ပို့လှတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော် isn't more much တဲ့ခိတဲ့ဒတာနော်ဒါလေးကနည်းလေးဒီဟာလေးကဖြစ်တယ် isn't more much တဲ့လေးကိုမှတ်ထားမယ်ပေါ့နော် isn't more much တဲ့ဆိုလို့ရှိရင်သူက reading တွေပါတယ်မှာတွေ့လို့ရှိရင်ပုံမှန်ထပ်ပို့ပြီးတော့ပေါ့နော်အဲ့လိုမျိုးလေးကိုမှတ်ထားရမယ်အဲ့ဒါဆိုရင် isn't more much တဲ့ခိတဲ့ဒတာသူမအရင်ကထက်ပုံမှန်ထပ်ပို့ပြီးတော့လှနေခဲ့တယ်ပေါ့နော်နောက်တစ်ခုကခိုင်ရှာအိုエラブときは関西の業績も大事だがそれにも増して将来性が重要ではないだろうかဆိုတော့ကွန်မြူနီရွေးချယ်တဲ့အခါမှာအခုလက်ရှိပေါ့နော်業績ကစွမ်းဆောင်ရည်ပေါ့စွမ်းဆောင်ရည်ကလည်းပဲအရေးကြီးပေမဲ့လေတဲ့それにも増してအဲ့ဒီဟာတွေထပ်ကိုနော်将来性အနာဂတ်အတွက်အနာဂတ်ကပြောမယ်ဆိုလို့ရှိရင်အနာဂတ်နဲ့ပတ်မှာပေါ့နော်မြန်မာစကားကလည်းပြောရနည်းနည်းရှုပ်ထွေးရပေါ့နော်အနာဂတ်နဲ့ပြောချင်တဲ့ဗျာအနာဂတ်ကပို့ပြီးတော့အရေးကြီးတယ်မဟုတ်ဘူးလားအခုလက်ရှိစွမ်းဆောင်ရည်ကိုပဲမကြည့်နဲ့ကိုယ့်ရဲ့ရေရှည်အနာဂတ်ကိုကြည့်ပြီးတော့ကြည့်တာကပို့ပြီးတော့အရေးကြီးတယ်မလားလို့သူကပြောချင်တာပေါ့နော်အဲ့လိုမျိုးလေးအဲ့ဒါဆိုရင်နောက်တစ်ခုကကောဘန်ကဟာဥယာနီတို့တဲ့နာနီနီမိုမတ်တဲ့嬉しいのは子供たちが幸せになってくれることだ。အမေအတွက်ကတော့တဲ့မိခင်အတွက်ကတော့ပေါ့နော်နာနီနီမိုမတ်တဲ့嬉しいのはနာနီနီမိုမတ်တဲ့ဆိုတာကအားလုံးထက်ရောဒီပို့ပြီးတော့မိုမတ်တဲ့ဆိုတာက
ရောဒီကိုပြောပါနော်အားလုံးထပ်ပို့ပြီးတော့ဦးရဲရှိနော်ဝမ်းသာစရာကတော့ကလေးတွေကတဲ့ဒီလိုမျိုးပျော်ပျော်ရွှင်ရွှင်နဲ့ခုတည်းတူပေါ့နော်ပျော်ရွှင်ပေးတာပဲဖြစ်တယ်ပေါ့နော်ပြောမယ်ဆိုပျော်ရွှင်ပေးတော့ကိုယ်စိတ်ချမ်းသာရဆိုတော့ကိုယ်ခုတည်းတူလုပ်ပြပါပေါ့နော်ပျော်ရွှင်ပေးတယ်သူတို့ပျော်ရွှင်ရွှင်နဲ့နေသွားတာကမိခင်တွေအတွက်ကဗာလဲအရာအားလုံးထပ်ပို့ပြီးတော့ဦးရဲရှိဖြစ်တဲ့ဟာပဲပေါ့နော်အဲ့လိုမျိုးလေးအဲ့ဒါဆိုရင်ဒီအပေါ်ကနီမိုမတ်တဲကိုကြတော့ grammar ခန်းကြီးပုံစံနဲ့ရေးမယ်ဆိုရင်ဒီလိုလေးပေါ့နော်မြင်ဘူးတဲ့တိုးပွားလာတယ်ဆိုတဲ့ခန်းကြီးလေးတွေမှာလေ must လို့ပြောပေါ့အဲ့ဒါကိုသူကဂျီတိုရှိနဲ့တာတိုရှိလေးနဲ့ကိုသူကခွဲပေးထားတယ်ပေါ့နော်ဂျီတိုရှိอ่ะဆိုရင်သူကဘာလဲဆိုတော့သူကလေဂျီတိုရှိနဲ့ဒီ particle ကိုကြည့်ပြီးတော့အဓိပ္ပာယ်တွေလည်းပြောင်းသွားတယ်ပေါ့နော်ဂျီတိုရှိကခါဝါနော့ဆူရီဒီယောကမဆုဒီမှာမြည်ရည်ကတိုးပွားလာတယ်ပေါ့နော်မြည်ရည်ကတိုးလာတဲ့ဖူအန်ကမဆုဆိုရင်စိုးရိမ်ပူပန်မှုတွေကတိုးလာတယ်ပေါ့နော်ရှော့ခုယခုကမဆုရှော့ခုယခုကမဆုစတင်တောက်ချင်တဲ့တွေကတိုးလာတယ်ပေါ့နော်အခုတလောကိုပေါ့နော်ရှော့ခုယခုကမဆုကစတင်တောက်ချင်တဲ့တွေကတိုးလာတယ်ပေါ့နော်အဲ့လိုမျိုးနောက်တစ်ခုကသူကတာတူရှိအနေနဲ့သုံးမယ်ဆိုလို့ရှိရင်နဲ့ခါဝါကဆူရီလျောအိုမဆုခါဝါကပင်လေကားတဲ့ဒီရေကိုတိုးစေတယ်ပေါ့နော်တိုးစေတာပေါ့သူကဥပိုင်အကြောင်းမလို့ပါတီကပင်လေကဒီရေကိုတိုးအောင်လုပ်တယ်ပေါ့နော်အဲ့လိုမျိုးအဓိပ္ပာယ်မျိုးနောက်တစ်ခုက ikioio မဆုပေါ့နော် ikioio ဆိုတာကအရှိန်ကိုပြောတာပေါ့နော်အရှိန်ကိုဒီမှာဆိုရင်တိုးပွားစေတယ်ဆိုတော့အရှိန်တင်လိုက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အရှိန်တင်လိုက်တဲ့ဥမာကားရဲ့အရှိန်တွေပါတွေကိုတင်လိုက်တာလို့ပေါ့နော် ikioio မဆုလို့ပြောပေါ့နောက်တစ်ခုကဟာခဲရှိစာအိုမဆုဟာခဲရှိစာဆိုတာပြင်းထန်မှုပေါ့နော်ပြင်းထန်မှုကိုမဆုထပ်တိုးလိုက်တယ်ပေါ့နော်ပိုပြင်းထန်အောင်လုပ်လိုက်တဲ့သဘောမျိုးပေါ့နော်အဲဆိုရင်အခုကနီမိုမတ်တဲဆိုတဲ့ grammar လေးပေါ့သူ့အမြင်နဲ့ရောရီလိုပဲမှတ်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင်နောက်ထပ်တစ်ခုကမာမီတဲကိုနောက်ထပ်ဗီဒီယိုလေးတစ်ခုမှဆက်ပြောပြအောင်မယ်နော်